Mingalawa being Brina Yamina. Can you see a kind of general pick or Daduaro, UG, Tabana Yu Pyokuya Poku, Ujoso Kipaya? Suni Medica Jangyaro, you know, who lets you Jimani de, Lamaga, Trivinilla can. Ma, Suni Muribono, I'm a young man, Yamakos Lady Net, the Tacha Nangari, Suni Muchini, now we would don't hate any queer, Kala Duda Muchini, Johnny Suni Double Kipaya. So Mingalawa Joso. Okay, Mingalawa can ya. Oh. ပထမဆုံးကတော့အခုညွှန်ရောက်မှာကျင်းပနေတဲ့ဒီယူရင်ထွေထွေညီလာခံပေါ့လေရောက်နေတဲ့ကိုယ်စားလှယ်တွေထက်ဟာဒီမလေးရှားနိုင်ငံခြေဝင်ကြီးကကျွန်တော်တို့ဒီ NUG, Cozalari, NUCC, CRPH, Ponsoni, who pay Biro, the Malaysia Tanyo, Kula the Baga, Sayam Malaysia Tanyoma, Duani pay Biro, Trisom Suni, Wally Lopchepale, and the UN General Assembly as a sideline meeting. So Aima, General NUG, Suabra, Winjito, Tapale, Siawom, Yumi, Siaputine. International Parliamentary Inquiry, so IPI, what? The Nanganaga, Toto Matiani, you know, Nuananga, you, the Nuananga crisis,
ASEAN ထဲမှာသူတွန်းတွန်းတက်တက်နဲ့လုပ်သွားမယ်အင်မတန်ကောင်းတဲ့အရာတစ်ခုပါထို့အပြင်အခုကုလသမဂ္ဂအထွေထွေညီတာခံလုပ်နေတဲ့အချိန်မှာမြန်မာနိုင်ငံဘက်ကနေပြီးတော့မြန်မာပြည်သူတွေဘက်ကနေပြီးတော့သူရေဝုံဝင်ယက်တီသွားမယ်တော်လှန်ရေးအတွက်ရေဝုံယက်တီသွားမယ်ဆိုသူကလည်းကြေညာပြီးပြောထားတယ်တော့အဲ့ဒါလည်းထပ်လောင်းပြောကြတယ်တော့သူ့အနေနဲ့ဟိုတက်နိုင်ဆုံးကုလသမဂ္ဂမှာပြောဆိုလုပ်သွားမယ်နောက်ပြီးတော့မလေးရှားနိုင်ငံရဲ့ဝန်ကြီးချုပ်မိဖုံပြောတဲ့အခါမှာလည်းမြန်မာနိုင်ငံအရေးကိုအသာပေးပြီးတော့ပြောသွားမယ်ဆိုရမှာလေပြောသွားရဆိုတော့ကျွန်တော်တို့ကနိုင်ငံတကာမျက်နှာဆောင်မှာကျွန်တော်တို့အင်မတန်ကောင်းတဲ့ဟိုဒီတိုးတက်မှုတစ်ခုလို့ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကမလေးရှားနဲ့တွေ့တော့ဗောနော်ဆိုအာဆီယံကဆက်နိုင်ငံဆိုတော့ကျွန်တော်ဟိုမှာနှုတ်တိုင်းရှင်းနိုင်ငံပဲကြံတဲ့ရှင်းနိုင်ငံနဲ့ဒီ NUCC နဲ့ဆက်ဆံရောဘယ်လိုရှိရပြောရအောင်ဟုတ်ခြုံလေးပြောရင်တော့ဟောကောင်းပါတယ်သက်ဆိုင်ရေးတွေတိုးတက်လာတယ်ဆိုတော့မလေးရှားနိုင်ငံလို့တော့ဒီ formally publicly တွေ့ဆုံဆွေးနွေးပွဲမရှိဘူးကျွန်တော်ရဲ့အတိုင်းအတာတစ်ခုဒီ engagement တွေရှိတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ကလည်း ASEAN 5 consensus ဆက်ပြီးတော့အတီးတူတဲ့ပြီးခဲ့တဲ့နှစ် April လမှာကျွန်တော်တို့မျိုးသားညီညွတ်ရေးဆိုတာအပေါ်ကကြေညာခဲ့တယ်ကျွန်တော်တို့တွေကဒီဟာအောင်မြင်ဖို့တော့ကျွန်တော်လက်တွဲပြီးတော့လှုပ်ဆောင်သွားမယ်ထောက်ခံတဲ့ကြိုးဆိုတယ်လက်တွဲလှုပ်ဆောင်သွားမယ်ဆိုကျွန်တော်ပြုမိန်လေးနဲ့ပြောခဲ့တယ်ဒီခံပြီးတဲ့ဒီ ASEAN အထူးကိုယ်စားလှယ်တွေနဲ့လည်းလက်တွဲလှုပ်ဆောင်သွားမယ်ဆိုတာကျွန်တော်ပြောကြားခဲ့ပါတယ်။ဒါကြောင့်ကျွန်တော်တို့ဟိုဒါကြောင့်လည်းစစိုက်မမတ်နဲ့ ASEAN အထူးကိုယ်စားလှယ်နဲ့တွဲဖို့ဆိုတာကျွန်တော်ကန့်တန့်ခဲ့တယ်။အခု ASEAN နဲ့လည်းလက်တွဲပြီးတော့လှုပ်ဆောင်လို့ရတဲ့အပိုင်းလှုပ်ဆောင်နေတယ်။ ASEAN နဲ့လည်းဇက်တိုက်ပြီးတော့လှုပ်ဆောင်သွားမယ်ဆိုတာထပ်လုံးပြောကြားခဲ့ပါတယ်။ဟုတ်ကဲ့။ဒါ ASEAN ပေါ့နော်။နောက်တခြားကျွန်တော်ယူရင်စီဝေးမတိုက်ခင်ကတော့ဒီ NUG ဝန်ကြီးတွေဒီကျွန်တော်အမေရိကန်တို့อียูโรเนาะဒီဘက်မှာလည်းလာတွေ့တာတွေ့တယ်เนาะ OC ဘက်မှာလည်းတွေ့တာရှိတယ်ဆိုတော့အခုဒီ UN CV မှာတော်တော်များများရောက်နေတဲ့ခါကျတော့ဒီထပ်တွေ့ဖို့ခုနမလေးရှားဝန်ကြီးတခြားနိုင်ငံဥစလယ်နေတာတွေ့ဖို့ရှိသေးလားဟုတ်ကဲ့ကျွန်တော်တို့ဟိုဝန်ကြီးကျွန်တော်ကိုယ်စားလှယ်အဖွဲ့အနေနဲ့ဒီတွေ့နေကြပါတယ်ဒီတခြားနိုင်ငံတွေရဲ့ကိုယ်စားလှယ်နဲ့တွေ့ဆုံနေဝက်တွေရှိပါတယ်ဆက်ပြီးတော့လည်းလုပ်ဖို့ရှိပါတယ်ဒါမဲ့ဟိုဒီအားတော့ကတဲ့အနေနဲ့ထုတ်ပြန်ဖို့ကြတော့မျိုးဥနှစ်ခက်သဘောတူညီချက်ပြီးလိုရတဲ့အပိုင်းတွေလည်းရှိတယ်။အဲတော့ကျွန်တော်နေပြောချင်တာတော့ကျွန်တော် NGO တွေနဲ့နိုင်ငံတကာနဲ့ထိတ်ဆက်ပြီးတော့ engagement တွေလုပ်နေပါတယ်။ဒီကုလသမဂ္ဂအထွေထွေညီလာခံလုပ်နေတဲ့အချိန်ပတ်ဝန်းကျင်တွေမကောက်ပါဘူး။တောက်လျှောက်လုပ်နေတာအများကြီးရှိပါတယ်ဆိုတော့ပြောကြားချင်ပါတယ်ခင်ဗျာ။ဟုတ်ဟုတ်။ဟုတ်ကဲ့အဲ့တော့ပြန်ချိုးရရင်အခုခုနမလေးရှားအာဆီယံမှာဆိုမလေးရှားပေါ့နော်အခုတော်တော်လေးတော်တော်တိုက်တွေ့တာရှိတယ်ဒါကျွန်တော်အနောက်ဘက်ကတော့အမေရိကန်တို့ EU တို့ကတော့ဒါအားလုံးတည်ပြီးသားပေါ့ဆိုတော့အခုဒီနှစ်ခွဲကာလမှာကျွန်တော်ချိုးပြောရင်ကဘလောက်တိ NUG ကိုနိုင်ငံတကာဘလောက်တိဘယ်လိုခေါ်မလဲအတိမပြုလိုက်တယ်လို့ပြောနိုင်မလဲဟုတ်ကဲ့ဆိုတော့နိုင်ငံတကာကျွန်တော်တို့ NUG အစိုးရကိုတည်ဝင်အစိုးရအနေနဲ့အတိမပြုတာမပြုတ်တဲ့ပဲပေါ့နော်ကျွန်တော်တို့ ਨੇ ပြည်ဝင် engagement တွေလုပ်နေဆိုတော့ legitimacy ကျွန်တော်တို့အစိုးရကို legitimate အစိုးရအနေနဲ့သူတို့လက်ခံပြီး engagement တွေလုပ်နေနိုင်ငံတကာပေါ့ဆိုတော့ဒီတရားဝင်အစိုးရအနေနဲ့အတိမပြုတဲ့ဟာကြတော့သူတို့တိုင်းပြည်တွေတစ်ခုချင်းရဲ့သူတို့ရဲ့ပြည်ရင်းဥပဒေနဲ့ဆိုရင်သူတို့ဟာသူတို့တုံ့တက်တဲ့အနေအထားတွေပေါ့လေအများကြီးဆိုရင်သူတို့ရဲ့အကျိုးစီးပွားတွေလည်းထည့်ပြီးစဉ်းစားတဲ့အနေအထားတွေရှိတယ်ဆိုတော့အကြောင်းမျိုးရှိတယ်ဆိုတော့ကျွန်တော်တို့လည်းနားလည်ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ goal ပေါ့နော်ကျွန်တော်တို့ပြည်သူတွေရဲ့ကိုယ်စားလှယ်တွေနဲ့ကျွန်တော်နဲ့ထိတွေ့စုံစကားပြောကြတယ်ဆွေးနွေးပွဲတွေလုပ်တယ်မီတင်တွေလုပ်တာတွေမခေါ်ဘူးတရားဝင်အစိုးရဖြစ်တဲ့တကြောင်တရားဝင်အတိမတ်ပြုပြီးလုပ်ဖို့ဆိုရတာတော့ကျွန်တော်အများနဲ့ထိုက်တွန်းနေပါလေဒီနိုင်ငံတကာဘက်ကရှိတဲ့အခက်အခဲတွေကျွန်တော်နားလည်ပေမဲ့ကျွန်တော်တို့ရဲ့တရားဝင်အစိုးရဆိုတာရပ်တည်ဖို့အတွက်ကိုသူတို့အနေနဲ့ကြောင်းပြောဖို့လိုတယ်ဆိုတာလည်းအများနဲ့ပြောကြနေတယ်အားရစရာကောင်းတာကတော့မနေ့တော့ကျွန်တော်တို့ဒီ NUG ဆိုတာတက်တယ်ဆိုတော့မနေ့တော့ April 16ရက်နေ့က CRPH နေပြီးတော့လူပြည်သူတွေရဲ့ကိုယ်စားလှယ်တွေကနေတော့ဖွဲ့စည်းထားတဲ့ဒီကျွန်တော်ရဲ့အစိုးရဖွဲ့ပေါ့နော်ဒီတစ်နှစ်ကြာကြာကာလအတွင်းမှာကျွန်တော်ရဲ့ engagement အတိုင်းတာအများကြီးတိုးတက်မှုရရှိလာတယ်အဲ့ဒီတစ်ချိန်တည်းမှာစကားဆအချမ်းပစိအစိုးရနိုင်ငံတော်မှာကျင်ပယ်ရတာပို့ပြောသူတို့ရဲ့နယ်ပယ်ကျင်းပောင်းလာတာတွေ့ရပါတယ်အာဆီယံထဲမှာလည်းကြည့်ပါပါသူတို့ရဲ့အဖယ်ခံရတာပေါ်ပြောချင်းမြောင်းလာတယ်။တော့သူတို့နဲ့ထိတွေ့ပြီးစကားပြောလို့ရတော့ချင်းပြောရင်ရုရှားတနေငံပဲရှိပါတယ်။ဆိုတော့ရုရှားတနေငံကလည်းဟိုနိုင်ငံတော့တစ်ကမ္ဘာလုံးမှာအကျဉ်းဖက်ခံထားရတဲ့အတိုင်းမျိုးကရုရှားပဲရှိတယ်ဆိုတော့မှရုရှားလည်းသူတို့
ဓာတ်လူကြီးဆက်ဆံတာမရှိပါဘူး။နောက်ကျွန်တော်တို့မနေ့တုန်းကဒီဟောကြည့်လိုက်ပါ။ဒေါ်စင်မအောင်နော်အာဆီယံနဲ့ဟောအမေရိကန်အထူးညီလာဟောထိပ်သီးအစည်းအဝေးလုပ်တဲ့အချိန်မှာကျွန်တော်တို့ရနိုင်ငံတိုင်းဝန်ကြီးဒေါ်စင်မအောင်ကိုအမေရိကန်နိုင်ငံတိုင်းဝန်ကြီးဌာနကတရားဝင်ဖိတ်ကြားပြီးတော့နိုင်ငံတိုင်းဒုတိယနိုင်ငံကြောင်းနဲ့တရားဝင်တွေ့တဲ့ထို့အပြင်ဒီအမေရိကန်နိုင်ငံအစိုးရရဲ့အရာရှိကြီးတွေနဲ့တာဝန်ရှိပုဂ္ဂိုလ်တွေနဲ့တရားဝင်တွေ့ဆုံပွဲလုပ်တယ်ကွန်ဂရက်စ်တွတ်တော်ခေါင်းဆောင်တွေနဲ့မစ်မာကောင်နာလို့ခေါင်းဆောင်တွေနဲ့ဟာထိတွေ့ပြောတရားဝင်တွေ့ဆုံပွဲလုပ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဟာ legitimacy ပေါ့နော်တရားဝင်ဆွေးနွေးပွဲတွေလုပ်တယ်ဆိုတော့အခုမလေးရှားဥမာနောက်တစ်ခုဆိုရင်မလေးရှားနိုင်ငံဂျာဝင်ကြီးကိုကြည့်လိုက်ပါဆိုတော့ကျွန်တော်တွေရဲ့ဟာတရားဝင်မှုကဘယ်လောက်ထိတိုးတက်လာလဲဆိုတော့အမြင်အတိတွေ့ရပါတယ်ခင်ဗျဟုတ်ကဲ့ဟုတ်နောက်တစ်ခုကျွန်တော်မေးချင်တာအခုစီဝေးစပြီပါနော်စီဝေးမစခင်တည်းကကျွန်တော်တို့ဒီ NUG မှာပဲပြောအောင်ကျွန်တော်ဥကြုံမထုံးကိုဆက်ပြီးတော့အတိမတ်ပြုဖို့ဆက်ပြီးတောင်းပန်ပေးဖို့ဒီအမေရိကန်မှာရှိတဲ့နိုင်ငံတကာမှာရှိတဲ့ activity အားလုံးပေါ့နော်နောက်ပြည်တွင်းမှာလည်းအခုဆန္ဒပြပွဲတွေမှာအဲဒီအကြောင်းပဲတောင်းဆိုနေကြတယ်ဆိုတော့ကကြတော့ဒီတောင်းဆိုမှုအခုကဆိုပြမှာကဒီစဉ်းစားတဲ့အဖွဲ့ကိုနိုင်ငံလားသူကစဉ်းစားဆုပ်ဖြတ်မှာပေါ့ဆိုတော့ဒီစဉ်းစားတဲ့အပေါ်ကဒီကျွန်တော်တို့ဒီတောက်ဆုံမှုတွေထက်သွင်းစဉ်းစားမှလားဒီတောက်ဆုံမှုတွေကဘယ်လောက်ထိဟိုထိရောက်မှုရှိမလဲထင်လိုက်ပါဟုတ်ကဲ့အခုဟိုဒီကျွန်တော်မြန်မာနိုင်ငံထဲမှာလည်းကျွန်တော်ရဲ့မြန်မာနိုင်ငံကိုယ်စားတာမတ်ကြီးဥတော်မှုတွေထောက်ခံပွဲတွေလုပ်နေကြတယ်နိုင်ငံတကာမှာလည်းတိုင်းပြည်အသီးသီးမှာလုပ်နေကြတယ်ဒီကုလသမဂ္ဂမှာလည်းဒီဆန္ဒပြပွဲတောက်ဆုံပွဲတွေလုပ်တယ်အထူးအပြင်ကျွန်တော် CSO တွေကလည်းသူတို့ရဲ့ညီလန်သူတို့ရဲ့လမ်းကြောင်းကနေပြီးတော့ကျွန်တော်ဒီတာမတ်ကြီးဥတော်မှုတွန်းတီတာမြန်မာနိုင်ငံရဲ့တရားဝင်ကိုယ်စားလှယ်ဖြစ်တယ်ဆိုတဲ့ဟာကိုကုလသမဂ္ဂကဟိုဒီ credential committee ရောကုလသမဂ္ဂကိုယ်စားလှယ်အခုလုံးစီပါတက်တဲ့ကျွန်းတို့နဲ့ပြောဆိုနေတာတွေ့ရပါတယ်အင်မတန်အားစရာကောင်းပါလေခုနကမိခွန်းပြောရမယ်ဆိုရင်ကုလသမဂ္ဂနိုင်ငံတွေကလည်းကုလသမဂ္ဂအဖွဲ့ကြီးကိုယ်တိုင်ကလည်းဒီလိုတွေရဲ့စကားအတန်ကိုနားဆွနေပါပါနားထောင်နေပါပါဒီဟာရဲ့လုပ်နေတဲ့ဟာတွေကပြောဆိုနေတဲ့ဟာတွေဒီတောင်းဆိုနေတဲ့ဟာတွေဟာအကျိုးရှိပါတယ်လို့ပြောကြပါရစေ။ထို့အတူပါပဲကျွန်တော်တို့အစိုးရအဖွဲ့နဲ့ NUCC အပါအဝင် NUCC ရဲ့ခေါင်းဆောင်မှုအောက်မှာလည်းကျွန်တော်တို့ဒီဥကြုံမိုးထွန်းရဲ့ဒီ credential ဆက်လက်ပြီးတော့ရှိနေဖို့အတွက်ကျွန်တော်ထပ်တဲ့ကျွန်တော်လုပ်ဟိုစနစ်တကျလုပ်ဆောင်နေတာရှိပါတယ်။အခုထပ်သွင်းပြောကြရမယ်ဆိုတော့စကားစနိုင်ငံတကာမှာ legitimacy လုံးဝမရှိပါဘူး။ legitimacy ဒီ jury မရှိဘူး။အဲ့တော့စကားစနိုင်ငံတကာလက်ခံထားတာသူကအကြမ်းဖက်လူသတ်နေတာဆိုပြီးလက်ခံတာမနေ့ကပဲကြည့်လိုက်ပါဒီကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ကနေပြီးတော့ statement ထုတ်ပြီးတော့ကျွန်တော်ဒီဘက်ရင်းမှာလေချောင်းကနေပြီးတော့ကလေးတွေရဲ့စာသင်ကျောင်းကိုရရဆက်ဆက်တနားကြီးကျောင်းရရဆက်ဆက်ပြစ်လေချောင်းရောပုံချောင်းရောပြစ်ခတ်ပြီးတော့ကလေးတွေအတုံးယုံတေကြဒဏ်ရာရပြည့်ဖမ်းဆီးသွားတာမျိုးဒီဟာကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ကစန့်ကျင်အပြင်းထန်ဆုံးစန့်ကျင်ဖမ်းဖွက်တယ်ဆိုတဲ့ဟာတောင်ဝင်ရှိတဲ့စစ်တပ်တွေတောင်ဝင်ခံရမယ်ဆိုတော့ဒီအပွင့်လေးတိတိကျကျပြောသွားတယ်အဲ့တော့ကြည်ကျင်အပြည့်ဆိုရင်ကျွန်တော်တို့အနေနဲ့တွေးနိုင်ပါတယ်စကားစရဲ့ကိုယ်စားလှယ်ပေါ့မြန်မာပြည်သူလူထုရဲ့ကိုယ်စားလှယ်မဟုတ်ဆိုတာကိုယ်တော်ဘုလားသမဂ္ဂအဖွဲ့ကြီးနဲ့ဒီအဖွဲ့ဝင်နိုင်ငံတွေကလက်ခံဟိုအဲ့လိုဟိုပြည်သူလူထုရဲ့ကိုယ်စားလှယ်မဟုတ်ဘူးဆိုတော့အတိမဟိုလက်ခံပြီးတော့ကျွန်တော်ရဲ့ကိုယ်စားလှယ်ကပြည်သူလူထုရဲ့ကိုယ်စားလှယ်ကဥကြုံမှုတွန်းတာဖြစ်တယ်ဆိုတော့သူတို့အတိမတ်ပြုပြီးတော့ဥတုံမိုးထွန်းရဲ့ credential ဆက်လက်ပြီးတည်ရှိမယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာ။ဟုတ်ဟုတ်။ဆိုတော့အခြေစရာရရင်ဒီ26ရက်နေ့မှာမြန်မာကိုယ်စားလှယ်ယူရင်မှာစကားပြုံးမှာပေါ့။ဆိုတော့အဲ့ဒီအချိန်ကျဥတုံမိုးထွန်းပဲဖြစ်မယ်လို့ဟိုယူဆထားတာပေါ့လေ။ဟုတ်ကဲ့။သူတို့ကျွန်တော်သိတလောက်ပေါ့နော်။အဲ့မှာကုလသမဂ္ဂနေပြီးတော့သူတို့ဘသူတွေဘယ်နိုင်ငံကိုယ်စားလှယ်ဘယ်နေ့မှာစကားပြောမယ်ဆိုတာရှိတယ်ပေါ့နော်။ကျွန်တော်မင်းတို့ကပြောသွားဆိုဒီဘက်ကဒီ power week ပေါ့နော်နိုင်ငံတွေရဲ့ဒီထိပ်သီးခေါင်းဆောင်တွေနိုင်ငံဟိုထိပ်သီးတွေခေါင်းဆောင်တွေသမ္မတတွေအစိုးရအဖွဲ့ခေါင်းဆောင်တွေမြို့ချုပ်တွေမိကုံပြောကြတာပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံအတွက်ကိုကြတော့26ရက်နေ့မှာဒီ head of delegation ပေါ့နော်မိကုံပြောဖို့ဆိုပြောညှာထားတာကိုတွေ့ရှိရပါတယ်ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့အဲ့ဒီကိုစောင့်ကြည့်ပါလို့ပဲပြောချင်ပါတယ်